အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတီချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့အသက်ရလာပြီမဲ့လှနေဖို့မျက်နှာခွဲစိတ်ပြုပြင်လိုက်တဲ့မင်းသမီးကြီးမေတ္တန်တို့ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ရေမင်းသမီးကြီးမေတ္တန်တို့ကတော့အပြည့်ပြည့်ဆုံးတရုတ်ဆောင်ချက်တွေနဲ့အတူက
ကိုယ်ကမှာဆိုရင်မင်းသမီးကြီးမိသားစုကအသက်ရလာပြီမဲ့လှနေဖို့ညနာခေါ်စေပြပြင်လိုက်တဲ့အကြောင်းကိုခုလိုပြောပြလာတာပဲဖြစ်ပါတယ်เนาะမင်းသမီးကြီးမိသားစုကမင်းသမီးဆိုတော့အသက်ကြီးလာလေလှနေဖို့လိုအပ်လို့မျက်ရည်ပေါ်မှာအကြံနေတဲ့အရေတွေကိုထုတ်ဖြစ်ခဲ့တယ်ပြိတ္တမမိနေတဲ့ညနာနေထားဖြစ်တဲ့အတွက်အရန်ကြီးပြပြင်ပြောင်းနေလိုက်လို့မရဘူး ကာကွယ်တဲ့အနေနဲ့ပဲမျက်နှာပြုပြင်လို့ရတယ်နှာခေါင်းထွက်ချွန်တာမိသည်ထွက်ချွန်တာလို့တော့ထမလို့ပါဘူးဆိုပြီးတော့ပြောလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ